င်္ဒရာမြို့နယ်အတွင်းမှာနိုင်ငံရေးအင်အားကြီးပါတီကြီးတွေကအောင်နိုင်ရေးလုပ်ငန်းတွေအပြိုင်ဆိုင်လုပ်ကိုင်နေချိန်မှာပါတီငယ်တွေအနေနဲ့သူတို့ဝင်ရောက်ရွေးချယ်ခံရမဲ့ဒေသတွင်းမှာနေရာအနှံ့မဲဆွယ်နိုင်ဖို့အခက်အခဲတွေရှိနေပါတယ်။ဒီသတင်းကိုဆိုရကပြဖို့ထားပါတယ်ရှင်။ရော်ရီတိုင်းဒေသကြီးဟင်္ဒရာခရိုင်အတွင်းကမဆန္ဒနယ်တွေမှာနိုင်ငံရေးပါတီခုနှစ်ခုကအောက်တိုဘာလ10ရက်နေ့ရွေးကောက်ပွဲမှာဝင်ရောက်ယှဉ်ပြိုင်ကြမှာဖြစ်ပြီးအဲ့ဒီခုနှစ်ခုတည်းကနေပါတီငယ်တွေကိုကိုယ်စားပြုမဲ့ကိုယ်စားလှယ်တွေအနေနဲ့မဲဆွယ်ဖို့အခက်အခဲတွေရှိနေတာပါ။ဟိုကလူအင်အားခက်ခဲရှိတယ်။ဒါဝင်ဝေကြီးနေခက်ခဲအမျိုးရှိတယ်။ဒါဝင်ဒီလမ်းဘက်ကြီးပေါ့နော်။လမ်းဘက်ကြီးသွားတဲ့အခါကျတော့ကိုယ်ကလည်းမိတ်ကလေးဖြစ်တဲ့အခါကျတော့မိတ်ကလေးတွေဖြစ်တဲ့အခါကျတော့အဲ့ဒီအခက်အခဲတွေပေါ့နော်။နေရာဒေသတိုင်းကိုမသွားနိုင်ဘူး။အဲလိုခက်ခဲမှုတွေရှိပါတယ်။ရာဝတီတိုင်းဒေသကြီးမှာကရင်လူမျိုးတွေအနေနဲ့လည်းလူအများစုရှိနေကြပြီးလာမယ့်ရွေးကောက်ပွဲမှာကရင်လူမျိုးတွေအတွက်တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေကိုမဲပေးနိုင်မဲ့မဲယုံပေါင်း380ကျော်ရှိနေပါတယ်။ဟင်္ဒရာမျိုးနဲ့အတွင်းမှာကရင်တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေအတွက်ဝင်ရောက်ရှင်ပြိုင်မဲ့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့လည်းအင်အားကြီးပါတီတွေနဲ့အပြိုင်ဝင်ရောက်အရွေးချယ်ခံရမှာဖြစ်ပါတယ်။ကျွန်တော်တို့ကရင်ပြည်သူပါတီအနေနဲ့ကတော့ကျွန်တော်တို့အဓိကကရင်မျိုးသားတွေကိုလည်းဦးစားပေးပြီးတော့စီစဉ်လာတယ်ပါတယ်။အချိန်တူတဲ့အတွက်လည်းကျွန်တော်တို့ကျန်တဲ့ဗမာလူသားတွေပုံမှန်လည်းကျွန်တော်တို့တက်လန်တော့သွားတယ်ကျန်တဲ့ဓာရီလည်းကျန်တယ်အမှန်တော့ကျွန်တော်တို့ရဲ့ဒီအချိန်ကာလအတွင်းကလည်းမိပြစ်မြောင်မသွားနိုင်ဘူးငွေကြီးရောက်ပါသလိုသွားရလာရင်အင်အားနည်းတဲ့ပါတီလေးတွေဖြစ်တဲ့အတွက်ခက်ခဲရတော့ကိုယ်ခက်ခဲနေကိုပါပဲကျန်တော့ဘာမှမရှိဘူးအခုလိုပါတီငယ်တွေအနေနဲ့ကျေးလက်တော်ရွာတွေအထိကွင်းစင်းမဲဆွယ်စည်းရုံးမှုတွေပြုလုပ်နေကြတဲ့အခါမှာကင်ပြည်သူပါတီအနေနဲ့လည်းလွှတ်တော်နိုင်ငံရေးနဲ့ပတ်သက်ပြီးရွေးကောက်ပွဲပြီးဖြစ်ပေါ်လာမယ့်အပြောင်းလဲတွေကိုအခြေခံပြီးအသိပညာပေးမဲဆွယ်မှုတွေပြုလုပ်ခဲ့ပါတယ်။အဓိကအဖြစ်ကတော့လက်ရှိရွေးကောက်ပွဲအတွက်ကိုနိုဝင်ဘာရွေးကောက်ပွဲအတွက်ကိုသူတို့နိုင်ငံရေးပုဂ္ဂိုလ်တာပေါ့လေနိုင်ငံရေးပုဂ္ဂိုလ်တာဘယ်လိုဟာကိုအခြေခံပြီးယူရမယ်ဆိုတာဟာလေအပြောင်းလဲဗနရားပြောင်းပြီးတော့ဥပမာတိုင်းဒေသသူတို့အဓိကလာတာတိုင်းဒေသကြီးအဓိကလာတာပေါ့အတိုင်းဒေသကြီးကသူတို့ကဟိုပြောင်းလဲမှုကိုတိုင်းဒေသကြီးကအားမပါဘူး။ဒီဆောင်ကြီးမှာတိုင်းဒေသကြီးအားပါတဲ့ဟာကိုတို့ကဒါကျွန်တော်တို့ကစဉ်းစားဖို့လာပြီးတော့ပြေးသွားတာပေါ့လာမယ့်အော်တိုဘာလရွေးကောက်ပွဲမှာဟင်္ဒရာခရိုင်အတွင်းနိုင်ငံရေးပါတီခုနှစ်ခုကလွှတ်တော်ကိုယ်စားလှယ်ပေါင်း83ဦးဝင်ရောက်ယှဉ်ပြိုင်မှာဖြစ်ပါတယ်အဲ့ဒီအထဲမှာမှမြို့သမီးလွှတ်တော်ကိုယ်စားလှယ်10ဦးပါဝင်မှာဖြစ်ပြီး2010ရွေးကောက်ပွဲတုန်းကဆိုရင်တော့ဟင်္ဒရာခရိုင်အတွင်းမှာမြို့သမီးလွှတ်တော်ကိုယ်စားလှယ်ဝင်ရောက်ယှဉ်ပြိုင်ခဲ့ခြင်းမရှိခဲ့ပါဘူးကျွန်တော်ဆိုရပါ